ိုက်ကြရအောင်တရားနှလုံးသွင်းကြတရားပဲအာယုံပြုကြရှင်နေဝရမေသာသနာတော်နေ့2568ခုနှစ်မြန်မာရိုးဟာကောတာတက္ကရေ1386ခုနှစ်တင်းကျော်လာဇန်6ရက်နေ့ခရစ်တက္ကရေ2024အွန်ဒိုဝါလာ6ရက်နေ့ဧရာဝတီတိုင်းဒေသကြီးပသိမ်မြို့အမှန်နေရွက်နေချောတာလံပကံကျောင်းကြီးကျောင်းတိုက်တော်ကြီးအတွင်း၌ရှင်တော်မြတ်ဗုဒ္ဓဤတော်ကြာအရဟံတတဆုမဟုတ်ဆရာတော်ဘုရားကြီးဥမာနိတရားကိုခံယူ၍ပကံကျောင်းကြီးကျောင်းတိုက်ကြီးဥသိပ္ပရဏနာယကဆရာတော်ဘုရားနှင့်တန်ခါတော်ရှင်မြတ်များလေးပင်လေးရမှာရှိကြကုန်သောဆရာတော်သာတော်ရှင်မြတ်တို့၏ဘုန်းရည်ကံရည်မေတ္တာရည်ဩဝါဒဤသူကိုခလုံး၍မြမပြည့်ရရရှိဓမ္မရန်တိမုံကိုဤသာအကြောင်းတည်းကြီးများ၏တိုက်တယ်ဆရာတော်အဂမဟာကမ္မထာနာစရိယမဟာဓမ္မဂရိကဘုဟုဆန္နာဟိတတရာပြည်တွင်ပြပသာသနာပြုအကျော်ဓမ္မရန်သည်အဓိပတိမဟာနာယကရုပ်ဆရာတော်ဘုရားကြီးဩဝါဒကိုခံယူ၍ခொနည်းအတိုင်းတိုင်းတရားစကံဘုရောရေးဖြစ်မြောက်ရေးအတွက်တရားစကံဖြစ်မြောက်ရေးကျိုးတော်လူချင်းမင်းများမှဥဆောင်ကဓမ္မဒါနာကုသိုလ်ရှင်တည်တည်တို့၏ပစ္စယအနုကကိုခံယူ၍ဝိယဝဇလူငယ်မောင်မယ်ပေါင်းတို့၏လုံအားဒါနကိုခံယူလျက်25ချိန်မြောက်စေခြင်းမှပြုလို့အပ်သောဓမ္မတန်သည်မောဟိပဒနာနိညာလို့တင်လို့ပေး9ရက်ဒုတိယစကံဝေကြီး၏6ရက်မြောက်သောနေ့6ရက်မြောက်သောနေ့ပိုင်းညနေပိုင်းလေးနာရီမှ9နာရီအချိန်ဒီဥဒေမြာကျေးဇူးဆက်ဟောကြားပေးမိတရားတော်ကနေဟနာဝကတန်ယုတ်ပါဠိတော်ပရိစ္ဆသမုပ္ပါဒာခန်းနဲ့ခန္ဓာဝကတန်ယုတ်ပါဠိတော်သစ္စာတန်ယုတ်ပါဠိတော်ဓမ္မသင်္ကနီပါဠိတော်နဲ့မဟာတတိပဋ္ဌာနာတော်ပါဠိအတာဓာတုကိုအခြေခံ၍ကျေးဇူးဆက်ဟောကြားအပ်တော်ခန္ဓာဝန္တန်ခိကျံတရားတော်ဤတရားတော်မြတ်ကြီးကိုနာယူမသားရမပြုတ်မီမှာတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကတော်တာတမညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြု၍အလုံးမဲ့လောက်လေးတွေချီပြီးနမောတတသုံးချိန်ဖြင့်ညညာပြပြရှ िख ိုးမှုသောခရောလိုက်ကြပေါင်းစုနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟောဒီယောနာကြကြသူတွေပါရှင်တော်မြတ်ဗုဒ္ဓဤလူတော်ကြာအရဟတတစုမုဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်ဥဒိမာထာပြီးဟောကြာနာယုမသားကြောင့်မှဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးယေသာတိကုံတော်မူခဲ့သောမူလနဗျာလင်္ကာဆောင်ဘုံနှင့်အဝိဇ္ဇာနှင့်တဏှာယကံဆောင်ဘုံနှစ်ခုတို့ကိုညီညာပြပြရွတ်ပတ်ပူတော်ပြီးတရားဝယ်ဆလိုက်ကြရအောင်မူလနဗျာ
အလုံးမဲ့လောက်ချိလေးတဲ့ချတာမြတ်တော်ဣရိယာပုဖြင့်စိတ်ချမ်းသာလိုထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအယုံတစ်ပါးစိတ်မသွာပေဆက်လက်နိုင်မသားနိုင်ကြပါပြီ။အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒီနေ့ဦးသိန်းတို့ခொနည်းတိုင်းတိုင်းကျင်းပပြုလို့အပ်တော်တရားစကံပွဲဤ6ရက်မြောက်သောနေ့အကြောင်းကျိုးတိုက်ဆိုင်တဲ့အချိန်ကသမယမှာရှင်တော်မြတ်ဗုဒ္ဓ၏လိုတော်ကြားအရဟန္တတဆုမုဂုဆရာတော်ဘုရားကြီးဤဥပနိဒယကိုခံယူ၍တော်ကောင်းတို့ဦးသိန်းတို့ရဲ့ကျေးဇူးတော်ရှင်ဓမ္မတန်တိဒီပတိမဟာနာဂယုတ်ဆရာတော်ဘုရားကြီးဩဝါဒနဲ့အညီဦးသိန်းမြတ်ကျေးဇူးဆက်ပေးမိတရားဓမ္မမြတ်ကိုတော်ကောင်းပေါင်းတို့ကနားလဲနားနိုင်ကြပါသည်နားတဲ့အတိုင်းလည်းပဲသိနိုင်ကြပါစေသိတဲ့အတိုင်းလည်းပဲကျင့်နိုင်ကြပါသည်ကျင့်တဲ့အတိုင်းလည်းပဲတော်ကောင်းတို့ဤနားတဲ့တရားကျင့်တဲ့တရားအထုတ်ဆက်တရားတို့သည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာဖြစ်တဲ့မျက်နှိပ်ပံဤအာကြီးတော်ထောက်ပံ့နေဖြစ်ပါသည်လို့ဦးဇေမြာရှိဦးပနာမမေတ္တာအာတိတမေတ္တာပဋ္ဌာနာဖြင့်ယနေ့ဓမ္မသဘင်ကိုစတင်၍ဖွင့်လှစ်အပ်ပါれအလုံးဉာဏ်မှချမ်းသာစွာဖြင့်သာသနာပြုနိုင်ကြပါစေအလုံးသောသူတော်ကောင်းပေါင်းတို့အားဒီကနေ့ဒါဦးသိန်းတို့တရားစင်နဲ့လုပ်ငန်းစဉ်ဓမ္မအစဉ်နေနဲ့ကျေးဇူးဆက်ပေးမိခန္ဓာဝန်တန်းခยีကျန်တရားတော်ဗာတရားတယ်လေခန္ဓာဝန်တန်းခยีကျန်တရားတော်ဗာဒီနေ့အလုံးသောသူတော်ကောင်းပေါင်းတို့အားခန္ဓာဝန်တန်းခยีကျန်ဆိုတဲ့တရားတော်မြတ်ကြီးနဲ့ဘယ်တော့ရောက်ကျေးဇူးဆက်ခြင်းရပါလိမ့်မလဲဆိုရင်သူတော်ကောင်းတို့ဦးသိန်းတို့ယနေ့နေတိုင်းနဲ့မနုဿဂတိဆိုတဲ့လူဘဝလူခန္ဓာအပါဝင်ဒေဝဂတိဆိုတဲ့နတ်ဘဝနတ်ခန္ဓာဗြဟ္မာဘဝဗြဟ္မာခန္ဓာနဲ့သူရိဘုံဌာနတွင်ဖြစ်တဲ့အဲ့တော့ပြောတော့လူပြည်နဲ့ပြည်ဗြဟ္မာပြည်နဲ့တကွနိရိယဂတိဆိုတဲ့ငရဲခန္ဓာတိရိစန္နခတိဆိုတဲ့တလိစ္ဆန်ခန္ဓာပိဒါဂတိဆိုတဲ့ပိဒါအတုတကယ်ခန္ဓာပါဝင်အဲ့ဒါဦးဇင်းတို့ဒုက္ခိဘုံဌာနတွင်ယနေ့30တုံလောကကြီးထဲမှာဘယ်ဘဝဘယ်ခန္ဓာပဲရရအဲ့ဒါခန္ဓာဝဉ္ကြီးထမ်းပြီးတော့ခยีကျမ်းကြီးကိုသွားနေရတယ်ဆိုတာသိသေးခြင်းလို့ဒီနေ့သူတော်ပေါင်းတို့ဟာခန္ဓာဝန်တန်းခยีကျမ်းဆိုတဲ့တရားတော်မြတ်ကြီးနဲ့ကျေးဇူးဆက်ပေးတယ်လို့သူတော်ကတော့ရှင်းပိုင်းမှာအလုံးမှတ်ရမယ်နော်အဲ့တော့သူတော်တို့ဥစဉ်တို့ယနေ့ရထားတဲ့ခန္ဓာဝင်ကြီးဟာအဲ့တော့သူတော်တို့ဥစဉ်တို့ကြည့်လိုက်တဲ့အခါကျတော့ဒီခန္ဓာဝင်တုပ်ကြီးကိုထမ်းပြီးတော့သွားနေရတာလေဘာဒဝေမဇ္ဇခန္ဓာဘာရောဟာရောသဗ္ဗကလောဘုရားဗျာရှင်ကိုတော်မြတ်ကြီးကပါရတုံမှာတတော်ကောင်းတွေတတော်ကောင်းတို့ဥစဉ်တို့ရထားတဲ့အဲ့ဒါဒီခန္ဓာကိုယ်ကြီးကဘာကြီးနဲ့တူလဲဆိုရင်ဝင်တုပ်ကြီးနဲ့တူတယ်တဲ့ဘာနဲ့တူလဲဝင်တုပ်ကြီးနဲ့ပါဗျာအဲ့ဒါတတော်ကောင်းဥစဉ်တို့ရထားတဲ့ဒီခန္ဓာကိုယ်ကြီးကဝင်တုပ်ကြီးနဲ့တူတယ်တဲ့မိလို့နော်အဲ့ဒါဒီဝင်တုပ်ကြီးကိုတတော်ကောင်းတို့ဥစဉ်တို့ကအဲ့ဒါခန္ဓာပိုင်ရှင်ကကြတော့ဝင်ထမ်းသမားနဲ့တူတယ်ခန္ဓာပိုင်ရှင်ကဘာလဲခန္ဓာကြီးကဘာတို့ကြီးနဲ့တူတာလဲအဲ့ဒါဝင်တုပ်ကြီးကိုထမ်းပြီးတော့ခန္ဓာပိုင်ရှင်ကိုဘယ်သူကဝင်တင်ပေးလဲဆိုရင်တဏှာကဝင်တင်ပေးတာပြောပါရဲ့လေတဏှာဝင်တင်ပေးတာပါဗျာဘာရောဟာရောသာပုဂ္ဂလောဘာရနိခေပနံဒုက္ခံအဲ့ဒီမှာဥစဉ်တို့အဲ့ဒါသူတော်ဥစဉ်တို့ဒီခန္ဓာပိုင်ရှင်ခန္ဓာပိုင်ရှင်ဆိုတာကဒါအလုံးကဝင်တန်းသမားပဲအမိနာမတွေပေါ့နော်ဟာဒီဘက်ကဥစဉ်တော့ပသိမ်မျိုးကတော့ဘယ်သူဒါတော့ဧရာဝတီတိုင်းကတော့ဘယ်သူအစာရည်တည်မြဲ
အမိနာမတွေတက်ပြီးတဲ့ဒီပုဂ္ဂိုလ်အတီးသီးဟာဒါတွေကဝန်ထမ်းသမားတွေတဲ့အဲဒါတော့ဥစဉ်တော့အမိနာမတွေရှိထားတဲ့ဒီပုဂ္ဂိုလ်အတီးသီးဟာဘာထမ်းသမားတွေလဲခန္ဓာဝိညာဘာတို့ကြီးနဲ့တူတာလဲအဲ့တော့ဝင်တော်ကြီးကိုထမ်းပြီးတော့သွားခဲ့ရတာများတရောင်းနေ30ဘုံရွာကြီးထဲမှာယနေ့ရတော့တရောင်းလို့လူဘဝလူခန္ဓာပေါ့တခါတခါနတ်ဘဝနတ်ခန္ဓာရလိုက်မြမဘဝမြမခန္ဓာရလိုက်ဟိုးတခါခါကျတော့အပယ်လေးပါဝင်တော်ကြီးမှထမ်းလို့အဲ့တော့ငရဲခန္ဓာဝင်တော်ကြီးလည်းထမ်းခဲ့ရတာပဲတိရိစ္ဆာန်ခန္ဓာဝင်တော်ကြီးလည်းခမ်းခဲ့ရတာပဲရိဒ္ဓာအတုရကေခန္ဓာဝင်တော်ကြီးလည်းခမ်းခဲ့ရတာပဲဒါကြောင့်ဦးဇင်းတို့သုဒ္ဓဝါဒ5ဘုံကျင်ထား30ဘုံမှာတုတ်တာဝါတဘူမေယလို့ဦးဇင်းတို့ရမိုက်မှာပုသုဒ္ဓလေးမှတ်ပေါ့နော်အဝိယာအတ္တဘာသုဒ္ဓတာသုဒ္ဓတိအာဂဏိဌာဆိုတဲ့အနာဂံမြမကြီးတွေနေတဲ့၅နေရာပေါ့နော်အဲ့ဒီဘုံဌာန၅ခုပေါ့ဘုံစင်စံဖြစ်တဲ့အနာဂံမြမကြီးတွေနေတယ်အဝိယာအတ္တဘာသုဒ္ဓတာသုဒ္ဓတိအာဂဏိဌာဆိုတဲ့မြမပြည်20တဲ့ကအဲ့ဒီ၅ဘုံသောနေရာဌာနကိုကျင်ထားတယ်ကျန်တဲ့နေရာဌာနတွေမှာကြည့်လိုက်မှာမြန်မာလဲအချိန်ချင်းဖြစ်ခဲ့တယ်၊နတ်လဲအချိန်ချင်းဖြစ်ခဲ့တယ်။ယနေ့ရထားတဲ့လူဘဝကိုလည်းတရောင်းတော့အချိန်ချင်းဖြစ်ခဲ့ကြတယ်။ငရဲလဲအချိန်ချင်းဖြစ်ခဲ့ရတဲ့တိရစ္ဆာန်ခန္ဓာလဲအချိန်ချင်းရခဲ့ရတယ်။ရိဒ္ဓာသူတွေကခန္ဓာလဲအချိန်ချင်းရခဲ့ရတယ်။ဒါဘာတန်ကျက်လဲမင်းသစ္စာမသိတဲ့တန်ကျက်တယ်။ဘာတန်ကျက်တယ်လဲ။သစ္စာမသိတဲ့တန်ကျက်ပါဗျာ။ဘယ်လောက်ကြောက်စရာကောင်းလဲဆိုရင်နော်အဲဒါကြောင့်မလို့တရောင်းလို့ဦးဇင်းတို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကတရားကျော်ဥလာဘုရားခင်ဗျားတို့သစ္စာမသိတဲ့ဒဏ်ချက်တယ်လေကြောက်เสียကောင်းတာဗျာခေါင်းအမျိုးမျိုးပြောင်းနေကြတာဘာမျိုးမျိုးပြောင်းနေလဲဘာမျိုးပြောင်းနေတာဗျာအဲအဲ့ဒါတခါတခါလူဖြစ်လိုက်တခါတခါနတ်ဖြစ်လိုက်တခါတခါမြမဖြစ်လိုက်ဒါတွေအပယ်လေးပါကြလိုက်ဒီဘာရတုံနဲ့ပြောမယ်ဆိုရင်ဝင်းတုတ်အမျိုးမျိုးပြောင်းနေကြတာဘာရလဲသွားတော့ဘာဝင်တုတ်ကြီးတဲ့လူဝင်တုတ်ကြီးဘောစဉ်းစားမနဲ့တည်းမထင်တာခွာတော့လူဝင်တုတ်ကြီးပြောပါလေလူဝင်တုတ်ကြီးပါဗျာအဲ့ဒါလူဘဝလူခန္ဓာဆိုတဲ့လူဝင်တုတ်ကြီးမြန်ထမ်းလို့ဗျာသူတော်ကောင်းတို့အဲအဲကြောင့်မဟုတ်ဦးစင်းတို့ဒီတရားကိုနာမည်ပေးတာရှိပါတယ်ဝန်တန်းမောင်မယ်ခီးတယ်လို့လည်းပေးတယ်နော်အဲ့ဒါဒီနေ့တော့သူတော်ကောင်းဦးစင်းတို့ဒီဝင်တုတ်ကြီးကိုထမ်းပြီးတော့သွားရတဲ့လမ်းကြီးကလည်းကျန်လိုက်တာဘလောက်ကျန်းလဲဆိုရင်96ပါလမ်းကျန်းကြီးတဲ့ဘာလမ်းကျန်းကြီးတဲ့လဲ96ပါလမ်းကျန်းကြီးပါဗျာအနာမျိုးစုံနှိပ်စက်နေတဲ့ခန္ဓာကိုယ်ကြီးကိုပြောတာဒုက္ခသာဒုက္ခသစ္စာယိဒုက္ခသာဒုက္ခသစ္စာယိပိလနာတော်ကိညာတ္တဝါကိုညာတာမပံအမြဲနှိပ်စက်တတ်တဲ့နသဘောတည်း၎င်းခန္ဓာပိုင်ရှင်ကအဲ့ဒါဒီခန္ဓာကိုယ်ကြီးချစ်လိုက်ရဲ့ခင်လိုက်ရဲ့တွေ့တာလိုက်ရဲ့မြင်လို့လိုက်ရဲ့အဲ့ဒါသူ့ကိုချစ်ခင်နှစ်သက်တဲ့ခါကျတော့သူကကိုယ်ကိုပြန်နှိပ်စက်တာပဲအဲ့တော့ကိုကတော့သူ့ကိုအစားနဲ့တောင်းပန်တယ်ဝတ်နဲ့တောင်းပန်တယ်ဘာစေဝါမျိုးစုံနဲ့တောင်းပန်မယ်တောင်းပန်ရတော့လေသူကတော့ကိုယ်ကိုဟောခြေစမ်းနှိပ်စက်နေလိုက်တာအဲ့ဒါဒီဝင်းတုတ်ကြီးကိုထမ်းပြီးတော့သွားတယ်ဒီဝင်းတုတ်ထဲရပဲကိုယ်ကိုပြန်ပြီးတော့နှိပ်စက်တဲ့ရတယ်ရှိနေတာဒုက္ခသာဒုက္ခသစ္စာယိဒုက္ခသာဒုက္ခသစ္စာယိပိလနာထောကိဉ္ယာတ္တဝါကိုညာတမပံအမြဲနှိပ်စက်တတ်တဲ့နဲ့သဘောတည်း၎င်းပရိသံပိဒါမပါဠိတော်ဒုက္ခသစ္စာအနက်၄ချက်တည်းကပိလနထအနက်တဲ့သူတော်ကောင်းနော်ခန္ဓာကြီးရလာတော့နှိပ်စက်ခံနေရတာဒါတွေကကဒီဝင်တုတ်ကြီးထမ်းပြီးတော့ဝင်တုတ်ကြီးထမ်းပြီးတော့သွားတာသွားပြီးတော့ဒီဘက်ကဦးစင်းတို့ခန္ဓာပိုင်ရှင်ကဘာထမ်းသမားလဲဝန်ထမ်းသမားဘာထမ်းသမားလဲဝန်ထမ်းသမားပါခန္ဓာကြီးကဘာတို့ကြီးပိုင်ရှင်ကဝန်ထမ်းသမားခန္ဓာကြီးကဝန်ထမ်းသမားပိုင်ရှင်ကဝန်ထမ်းသမားကြည့်ကြည့်လိုက်တော့တရောင်းတို့ဒီဝန်ထမ်းသမားကတွားရတဲ့လမ်းကလည်းဘိုက်လဲ96ပါလမ်းကျန်းကြီးပြောပါလေဒါတော့ဦးစင်းတို့ဒီ96ပါးလမ်းဆိုတာကဒီဆရာတော်ဘုရားကြီးတွေဦးစင်းတို့ဗုဒ္ဓလူတော်ကြာယောဂမျိုးစုံနှိစ္စတာကိုပြန်တာဟုတ်ဗျာခုတော့96ပါးကြော်လောက်ပြီဗျာနော်ကြော်လောက်ပြီခုကတော့နော်အဲ့ဒါဟိုတော်တော်ကပဲဖြစ်တာပဲသူတော်တော်မှာ COVID-19 ကမ္ဘာကယောဂပေးကြီး
အဲ့ဒါကိုဗစ်ယောဂါလေကိုဗစ်ယောဂါတရောင်းတော့ကမ္ဘာကယောဂါပဲလူတွေကအသက်ရှူမှအသက်ရှင်မှာကိုဘာကြောင့်လဲရှူစိတ်ချုပ်ပြီးရှိုက်စိတ်အစားမထိုးရင်တရားတော့မှာလေမရှူလို့လည်းမရအောင်အသက်ကတော့ရှူနေအောင်ပါပဲဒါကြောင့်အဲ့ဒီမှာဥစဉ်တော့မတ်တွေတက်ရတယ်ဘယ်နောက်ပြီးတော့ဒီထက်ကဥစဉ်တော့ကြီးတဲ့အခါကျတော့ဟာတူအောင်တို့မြို့ဆောင်စေဝါးတွေတောက်ရတယ်အဲ့တော့ဒီအသက်ရှူတဲ့တဲကသူဘူကပါလာတဲ့အခါကျတော့စဉ်းစားကြည့်သူတော်ကောင်းတို့ဒါကယောဂါပဲတမျိုးပဲနော်အဲ့ဒါရှူလိုက်တာရှက်လိုက်တာဒီကနေ့ပါလာတဲ့ခါကျတော့အခု COVID-19 ကကယောဂါပဲဂျုံရတာပဲဒါသူတော်အောင်ဥစဉ်တို့ဒီဘက်တွေလည်းဂျုံရမှာပဲနော်ဒါဥစဉ်တို့ COVID ကယောဂါပဲနဲ့မှနေလားမသိညာလားမသိအဲ့ဒီမှာပဲကိုွေးတော့လက်မဆန့်မီဆန့်တော့လက်မကွေးမီသူတော်အောင်ဥစဉ်တို့မသေးပါလို့ငါကဆိုလဲဆိုတိုင်းမရသေးကြရအနတ္တခန္ဓာကိုတို့တော့ငငယ်လေးပဲမရဘူးချင်းယောဂနှိပ်ဆက်ပြီးငငယ်လေးတည်ရတာပဲတို့တော့အသက်ရွယ်ခြင်းရဲ့မျိုးမရဘူးခန္ဓာရှိတော့ဂျုံရတာပဲဟောတို့တော့ယာရုရှိတယ်သူကတော့အာနာရှိတယ်သူကတော့ပါဝါရှိတယ်တို့တော့စီစဉ်ရှိတယ်သူကတော့အတိုင်းဝန်းရှိတယ်သူကတော့တဘောအိဒီပဲနဲ့ပြန်ဟိုဘယ်လိုပဲဖြစ်ဖြစ်သူတော်ကောင်းတွေမရဏမင်းကတော့ဘုသူ့မှမျက်နှာသာမလိုက်ဘူးနော်ဒါသူတော်ကောင်းတို့ဥစဉ်တို့ကအခုကြည့်လိုက်တော့ဒီကပ်ဘေးကြီးလည်းဒါကြော်ခဲ့ရတာပြောမယ်ဆိုရင်ဒါကိုဗစ်လက်ကျန်လေးတွေပါလက်ကျန်လားဟုတ်တယ်လေဒါကိုဗစ်ထဲပါမသွားလို့ကျန်ခဲ့တာလေနော်အဲဒါကိုဗစ်ထဲပါသွားပြီဆိုရင်ဦးဇင်းတို့ဒီမှာဟာဥဒိတ်ခါကြီးနဲ့ဒီလိုငုတ်တို့ကြီးမဲ့တွေ့ရလို့မလားဘယ်ရောက်နေရလဲမနဲ့ပြီတော့မလုပ်ပါနဲ့နိဗ္ဗာန်တော့ခါရဲသွားဟုတ်ပြီနော်ခက်စဉ်းစားကြည့်တော်အောင်နော်ဟောဒီနေ့ကဲကြီးတို့ဖဘာတိလက်ရှင်နေဖွားလိုက်နော်ဆိုင်ဖျားများအဲဒီဘက်ကဦးဇင်းတို့အားလုံးတို့ရန်တော်လေးပါဝင်အဲ့တော့တို့ယောဂီတွေအပါဝင်ဒီယောဂါကြီးအားလုံးရင်ဆိုင်ခဲ့ရတာအားလုံးတွေ့ကြုံခဲ့ရတာပဲနော်အဲ့တော့ကြည့်ရတဲ့ဦးဇင်းတို့ဒီခန္ဓာကိုယ်ရဲ့အဓိကဖြစ်တဲ့ဒီအစုတ်ကိုတိုက်ခိုက်တာဆိုတော့ဦးဇင်းတို့လည်းကြုံခဲ့ရတာပဲကြုံခဲ့ရတာဦးဇင်းတို့အကြောင်းဆိုရင်တန်ခါပါအဲ့တော့160လောက်ရှိတန်ခါပါ160လောက်ကိုဦးဇင်းတို့ဖြစ်လိုက်တာကအဘ80ကျော်လောက်ဖြစ်တယ်။ဘယ်ယောဂါပြီနော်။အဲ့တော့80ကျော်ဖြစ်တဲ့အခါကျတော့ဩဒီဘက်ကပြည့်လိုက်တာပြည့်လိုက်တာအကြောင်းကျိုးကတော့သူ့တင့်သွားတဲ့အခါကျတော့အဖိတ်စင်မရှိတော်သေးတာပေါ့ဗျာနော်။ဒါပေမဲ့လည်းပဲဦးဇင်းတို့ရှားရတဲ့တရင်ကပဲဆိုရင်တော့ဘယ်လိုတော့ဘာဖြစ်ပြန်မိတဲ့ဘယ်တော့ကတော့ဘာဖြစ်ပြန်မိတဲ့ဒါဦးဇင်းတို့ငယ်စဉ်ကဆိုဦးဇင်းတို့ရဲ့ဥပ္ပဇေဆေဟာငယ်စဉ်ကဦးဇင်းတို့မန္တလေးတိုင်းဒေသကြီးချိုင်းသာတန်မြို့နယ်ကိုရိုတိုင်းဧတဗရာသားကြောင့်ဆရာတော်ဘုရားဗဒ္ဒနာပညာပြဝန္တအဲ့ဒါရှင်မြတ်ကဦးဇင်းတို့ဆရာတော်ဘုရားဆိုရင်နေတာကသူ့ကတဘာတဲ့တိတ္တမဲ့နေတာဆရာတော်ဘုရားကြီးကအေးအေးဆေးဆေးသူ့စာကြည့်တဲ့ချင်းစာကြည့်တယ်တရားလုပ်တဲ့ချင်းတရားလုပ်တယ်စာပတ်သူ့စာချတဲ့ချင်းမှာစာချတယ်ဆရာတော်အများကြီးစကားတွေသိမပြောဘူးပြောမယ်ဆိုရင်ကိုဗစ်မဖြစ်ခင်ကလည်းအေးအေးဆေးဆေးကြောင်းမှန်နေတယ်နောက်ဦးဇင်းတို့သွားပြီးတော့ဆရာတော်ကာရဝပြုခရော့တယ်ဆိုရင်ဦးဇင်းကိုဝင်ဝတ်ပေးခဲ့တဲ့ဆရာပေါ့နော်တော်ပြီတော့ကာရဝပြုကရောရင်တောင်မှဆရာကပြောတယ်ငါတပိမင်းတို့ကိုယ်ကြောင့်သူတစ်ပါးဒုက္ခမရောက်စင်နဲ့ကွယ်အဲအဲ့ဒါကိုယ်ကြောင့်သူတစ်ပါးကောင်းကျိုးဖြစ်ပါစေကွယ်ဆရာတော့ဒါပဲဆုံးမလားဘယ်ချိန်သွားเนาะတော်ပြီဆိုရင်လည်းပဲအေးသာသနာအတွက်အလုပ်လုပ်ကွယ်မိမိကြောင့်အများသူငါဒုက္ခမရောက်ပါစေနဲ့ကွယ်ဆရာတော့လည်းအေးချမ်းချမ်းပဲသူနေတာအေးကြမဲ့နေတဲ့ခါကျဥစဉ်တို့အဲ့ဒီဖြစ်ကနေဆဲဆဲတဲ့တော့ထူးကြပဲဆရာတော်တပါးတဲ့နေပြီမဲ့ဒါပေမဲ့ဒီကဘေးကြီးကပါလာတဲ့ခါကျတော့ရှောင်လွှဲလို့မရဘူးအဲ့တော့ကိုဗစ်လိုင်းထဲမှာပဲဆရာတော်ကြီးခန္ဓာဝင်ချသွားတာအဲ့တော့ခန္ဓာရှိတဲ့ခါကျတော့ဒီရှောင်လွှဲလို့မရဘူးယောဂဗျာတွေကနှိမ့်ဆက်တာနော်ဒါကြောင့်သွားရတဲ့လမ်းက96ပါလမ်းညာကြီးအဲ့တော့ဒီလမ်းညာကြီးရှောက်လိုက်တာမဲ့သူတော်ကောင်းဥစဉ်တို့ကြီးလိုက်တာတခါတခါထူးဆန်းတဲ့ယောဂတွေလည်းကန့်ကြီးလာတယ်ဟဲ့တကားကြတော့ဦးဇင်းတို့လက်ရှိယောဂံရောဘိုင်းနာရနဲ့ခေါင်းကားရနဲ့ခါနာရနဲ့အောင်းရရနဲ့အဲ့ဒါနာမှုခြင်းမှုကိုယ်မှုခင်မှုနေ့တင်နှိမ့်ဆက်နေတာလေဒီခန္ဓာကိုယ်ထဲမှာပဲနော်တကယ်ဝင်တုံကြည့်မြင်ဖြီးကြည့်လိုက်ရင်ကောင်းတာတွေတွေ့တာလားမကောင်းတာတွေတွေ့တာမကောင်းတာမကောင်းတာဗျာဒီထုံကြီးကိုထမ်းပြီးတော့သွားခဲ့တဲ့ဘဝတွေကအနယ်လားအများကြီးလားအများကြီးပါဗျာဒါဝင်တုံကြီးကိုထမ်းပြီးတော့သွားခဲ့ရတာအနာမျိုးစုံနှိမ့်ဆက်နေတဲ့ခန္ဓာကိုယ်ကြီးယောဂမျိုးစုံနှိမ့်ဆက်နေတဲ့ခန္ဓာကိုယ်ကြီး
大部分都没过手不瞄不养不外不不瞄着，都看瞄着，那是看你那点，你看那故意。哎，他进来这温州鸡脾气比较高那点对嘛啦，高那点对嘛。高那点对嘛。这天的温州鸡啥脾气嘛啦？地单老那底下我爷爷嘛啦，温州啥脾气嘛啦？哈哈哈哈哈！喏，哎，这都得没五元，哪个这抽个温州白土个八台的？ 在哪个温电杯呢？在哪个牌嘞？看那个也八洲鸡的嘞。看那本姓啊？要看那本姓啊？多少的人啊？古代小八蓝江鸡，多少的人牌嘞？古代小八蓝江鸡。在哪个八电杯的？电杯的牌在哪个都搞弄不清楚。 他妈的，过温州里的臭锅边，没哪一点哪一摊不？哎，这你看那边的温州，开门那个开门嘛也温过摊了，那开门嘛个开门的也温过摊下边，这要干的把你要撇了，别话这要干的把你要撇了。哎，这你要撇了，这感觉的好，脑袋感觉到这边个温州，哎，你看的你要干的东要撇了，这温州里的大里的，那怎么里的也都里都撇了。 哎，那个人俺都瞧中了，就没打住，那两个不孬，怕丑里的了，不要不要，怕丑里的，给温州的嘛，可以多来一点面，温州里摊的面，给进来这个叫温州，没那一点那面，俺这个这个啥地皮，豆干的山是啥地，豆干的山，别的地皮，豆干的山，没得那地，豆干的山，温州一天里头不挖啥个嘞，都卡呗。 不过俺来买了豆干，不过送到那边豆干呗。还有这那个大碗里的米了，大米碗里的米了，米碗里的米了，对嘛？普里话的啦，小东西的话，下面有这个米个里腰片，对不对？米个翘腰片，啊，下面对不对？细腰呢？细腰线不能透的，八豆的嘞，里腰线，东腰线，到咱们家呢呢。 那说句话，咱们里的起码，米也不鸟稀的，哎，哎，这西子面温州白的，西面白的嘞，他为八洲几天的了，哎，这顾客那个也来八一年丢，哎，这地温州不，这哪个八点白的，哎，这哪地温点白都，这哪个都都往那，温点白来的，当温都没温，苏温没温，杨温。 还有这温的电表多少的那个古代上班人家你多看呢？啥的都看，啥的温，所以你看那温一天的了呗，喏。还有俺在俺这都让那温天他妈记嘞，没哪一天的，哪一天？别的路的我也没有背的，喂，喏。还有这温度温度没低的个，为啥？没低的白嘞？没度温呢，中央话加下话嘛，表给大家，真的。 中央话讲嘛，表给他白嘞，听给他八洲鸡的嘞，该鸡来着，我真的问他他妈哈。哎，这温州鸡汤比着多少？我真的，不是啥东北，我那边五百个我等你了呗，喏，五百个说了九百的，我说了弄来看你了呗，喏。哎，这温州鸡汤比着汤比着多少来着？面多少？我给俺这个，没话的呀，不要乌鸡乌里多嘞。 กลิ่นๆลูกอะไรมาเยาว์อะไรข้าจะร้องไปเมียวไปใจเลยปลาลูกอะไรทันเดอองเต็มไปละปลาลูกเต็มไปละเฮ้ยท่านเอาเต็มไปดอกบีก็ให้ทันนายไปให้ทันนายไปแต่ละแล้วก็เอามาทันละให้เละละให้ทันละให้เละละให้ปลาทูลีทันนะเบี้ยวปลาทูลีทันนะมันนายมุลุนี่ลุยอะไรละ มันนายเล่ทายน่าอุ่นเต็มเบียร์อะไรเออเราเล่จาเร่ถ้าเบียนทายอะไรเล่จาเร่เบียนทายอะไรที่มันได้เงี้ยตัวเราเนี่ยที่วันนี้มีการเลี้ยงลูกเลี้ยงภาษาลีดังของสักกันเฮ้ยไม่รู้เนี่ยไม่รู้เนี่ยสักเลี้ยทายน่ะของยังจะอะไรไหมเออเราเลี้ยงของนั่นจ้าไม่รู้เนี่ยนอกจากเล่กับทายไม่ได้ละเกิดจีดีขนาดบุรีมากะของยังจะอะไรเล่จาละโอ้พงยี่เนี่ยก็เลี้ยทายเงี้ยเนี่ยดูเร่ เฮ้ยเราไม่สนเนี่ยไม่สนเนี่ยตัวเราห้องจริงเลยว่าดิฉันไล่ไม่ได้ละเนาะเฮ้ยเราอุ้งนี่ว่ามีอาไม่บีดอ่ะแต่งงานมันเนี่ยเปียถ่ายไล่ละ
ုနှစ်နှစ်ခွဲကြတာဘုန်းကြီးဘုရားရောက်လာတာနော်ဒါဒါလည်းထည့်ပြောတာတို့ရနေဘုန်းကြီးကလေးချော့နေလို့အမလေးကလေးများရသလားထင်းနေုံမှာတနည်းအားသွားတရားဟောတယ်ဟောတဲ့ခါကျတော့ငရဲเจ้าနေပြောတယ်မိချက်ကတဲပြင်းမာလားဆိုတဲ့အဲ့ဒါငရဲတို့ကခံရပုံတွေပြောလိုက်တာအဲ့ဒီမှာဥစဉ်တို့မိလျော့တဲ့ပုံကိုရဲ့ငရဲရဲ့ခံရပုံတွေဥစဉ်တို့ဇလန်းတရကလေးနဲ့ပြောတဲ့ခါကျတော့တရားလဲပြီးအောက်ကလူငယ်တွေကဘာပြောလဲဖုန်ကြီးရတဲ့ငရဲကပြန်လာတာမကြတော့သေးဘူးတော်တော်သိနေတာနော်ခုလည်းကြည့်နေကဲကလေးလေးကဲထိုင်လိုက်ဟဲလဲလိုက်ဟဲအဲ့ဒါပြီးတဲ့ခါကျတော့ကဲမတ်တက်ရက်တယ်ရက်နိုင်ပေဟိရက်နိုင်ပေဟာရက်လိုက်ဟဲလဲလိုက်ဟဲရက်လိုက်ဟဲလဲလိုက်ဟဲဘာတုတ်ကြီးထန်းအဲ့တော့တော့ထုတ်သေးသေးလေးပေါ့ဗျာမထာမိတို့ဘဝအဆုံးနဲ့အစအတူတူပဲခုလဲထမ်းနေရတာပဲနော်အဲ့တော့ကြည့်တဲ့ဟာထနိုင်ပြီထနိုင်ပြီဆိုတာထတယ်ထတယ်ထတယ်ထလိုက်ဟဲလဲလိုက်ဟဲထလိုက်ဟဲလဲလိုက်ဟဲဒါလည်းပဲအမေတို့ရဲ့ဖေတို့ရဲ့မလုပ်ကြပါနဲ့တာမန်ညောင်းလာပါပြီကျင်လာပါပြီကြိုက်လာပါပြီခဲလာပါပြီတာမရက်နိုင်တော့ဘူးလို့ပြောလို့မရဘူးမင်းဝင်ကိုမင်းထမ်းမင်းဝင်ကိုရောင်းလုတ်ခဲ့တဲ့ဓာန်ပြစ်လေအမေသားမထိုင်နိုင်တော့ဘူးမပြောတတ်ဘူးပါဇက်ကလေငယ်အဲ့ဒါနဲ့တရောင်းတော့မှထိုင်လိုက်ဟဲလဲလိုက်ဟဲရက်လိုက်ဟဲလဲလိုက်နောက်နည်းနည်းတကြရှောင်းနိုင်ပေဟေရှောင်းနိုင်ပေဟာလာလာလာဘာလို့ခိုင်းတာလဲဒါပဲတရောင်းတော့ဘဝအစနဲ့ဆုံးအတူတူပဲပြီးရင်ဒါတရားဝဲပြီးထားကြတော့မှယိုးတန်းထားလို့မြောက်လက်တပတ်တပတ်တပတ်လေအောင်ထားမှာအဲ့အဲ့ဒါပြရလက်ခုတ်ဒီမှာဟေ့ထာနိုင်ပေဟေ့နာကဘာတုတ်ကြီးထမ်းတာဘဝရဲ့အစနဲ့ဆုံးအတူတူပဲနော်ငငယ်တုန်းကလည်းဒီဘက်ကဥစဉ်တို့သူများထူမှာထားနိုင်တယ်ဘဝအဲ့ဒါခုလည်းပဲကြည့်လေသူတော်တော်ပြီးလို့ချင်တာအဲ့ဒါသက်60ကျော်လာပြီဆိုရင်တော့နည်းနည်းတပတ်လဲရတာ80ဆိုရင်လိုကြီးလာတော့မှာအဲ့ဒါဘုန်းကြီးရဲ့တပည့်တော်တို့ဦးဇင်းတို့ဖားလို့ပြောတယ်မလိုက်ချင်ဘူးလူကြားသူကြားမခေါ်နဲ့အဖွားပါလို့လို့ရှက်လွန်းလို့ပါဖေဟာရှက်လွန်းလို့ပါလေးဘက်ကြီးကုန်းပြီးထနေရတာဒါကြသူရှက်တာတော့သိတယ်ဒါပေမဲ့ဝင်ထုတ်လို့နှလုံးသွင်းမိရလားအကြည့်နော်အဲ့ဒါမှတ်တာမျိုးရေသူတော်တို့ဒီဝင်ထုတ်ကြီးကိုထမ်းတဲ့ဟောငယ်စဉ်အဲ့ဒီကနေပြီးတော့တဖြည်းဖြည်းနဲ့လမ်းလျှောက်တက်လာတယ်သွားတက်လာတယ်ဟာဒါတွေကသူတော်တို့ဥမာစာပေတွေသင်ရတယ်ပြန်ပြီးတော့သင်ရတယ်ကြက်မှတ်ရတယ်အဲဒီကနေအရွယ်လေးရောက်လာတာတယောက်ကနေနှစ်ယောက်ဖြစ်လာတယ်နှစ်ယောက်ကနေသုံးယောက်ဖြစ်လာတယ်သုံးယောက်ကနေလေးယောက်ဖြစ်လာတယ်အဲဒါလေးယောက်ကနေငါးယောက်ဒီလောက်စီဝင်ထုတ်တရားများတော့တခါကညီးတွားတာအိုးမလွယ်ပါလားမလွယ်ပါလားအဲဒါလူကမလွယ်ပါလားတခါကျဥလာဘူးတို့ခင်ဗျားတို့တန်ဝေကတန်းကပဲပြန်မှန်သွားတာတဲ့မလွယ်ပါလားတန်ဝေကရတဲ့ဟာကောင်းလိုက်တာလို့ဒီလောက်နဲ့ရက်မထားနဲ့တခါကျဒီဝင်ထုတ်ကလွတ်အောင်ကြိုးစားပြရတယ်အဲ့တော့ဝင်ပစ်ချရာရက်ကတော့နိဗ္ဗာန်ဝင်ပစ်ချရာရက်ကဘာလဲလဲဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကဗာရတုတ်မှာရှင်းသားတုံဝင်တုတ်ကြီးရဲ့အကြောင်းကိုလည်းပြောပြပေးမယ်ဝင်တန်သမားတွေရဲ့အကြောင်းကိုလည်းပြောပြပေးမယ်နံပါတ်3ဝင်တင်ပေးသူတွေရဲ့အကြောင်းကိုလည်းပြောပြပေးမယ်ဝင်ပစ်ချရာရက်ကိုလည်းပြောပြပေးမယ်တဲ့လေးခုနော်အဲ့တော့ဝင်တုပ်ဆိုတာတို့တော့ဘာပြောတာလဲဆိုရင်ဒီခန္ဓာကိုပြောတာနော်ဝေဒန်သမဆိုတာခန္ဓာပိုင်ရှင်ကိုပြောတာအဲ့တော့ဝင်တင်ပေးသူဆိုတာတဏှာကိုပြောတာပဲနော်ဝင်ပစ်ချရာအယက်ဆိုတာကနိဗ္ဗာန်ခန္ဓာဝိမု ക്തി နိဗ္ဗာန်နံခန္ဓာမှလွတ်မြောက်ရတဲ့တခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဗျာကဲဆိုတော့ဝင်တုပ်ကြီးတွားရတဲ့လမ်းကဘာရဲ့96ပါးလမ်းကြံကြီးပြောပါလေဒါပဲသူတော်တို့ဝင်ထမ်းသမားတထုပ်ကနေနဲ့တော့အသုံးထုတ်ကဲနောက်ဆုံးမထမ်းနိုင်တော့ဘူးဆိုတော့အိယာဘောဘာဖြစ်သွားလဲပက်လက်နော်ဒါတွေကအိယာဘောပက်လက်မရောက်ခင်ဦးရှင်ဘုရားရဲ့တပည့်တော်တို့ကထမ်းနိုင်သမျှတော့ထမ်းရသေးတယ်ဖရာတဲ့လုံနိုင်သမျှတော့လုံရသေးတယ်ဖရာတဲ့ဒါကြောင့်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကဝင်ထမ်းသမားတဲလဲဆိုးတယ်နော်တဲလဲဆိုးတယ်မျက်လုံးမုံတော့မျက်မှန်တက်ပြီးခိုင်းတာအဲ့ဒါဒူးနာတော့တောင်ဝေးယူပြီးခိုင်းတာဗျာလေခန်းနာတဲ့ခါကျတော့ခင်ဗျားတို့ခါပက်လေးနဲ့ခိုင်းပြန်ရောဗျာခဲချီဘလောက်မြန်သူတော်ကောင်းတို့ရက်ဆက်လိုက်တယ်လဲဆိုရင်နော်ခန်းနာတယ်မရဘူးစေးတော့
ုဆရာကြီးကသွားလို့မင်းမလုပ်လို့ဘယ်သူလုပ်မှာလဲဟာမရဘူးမျက်လုံးမုံနဲ့မျက်မှန်တက်မရဘူးဆရာကြီးကအဲ့ဒါတောက်ရှောင်မြင်အောင်ပြောတာနော်အဲ့အဲ့ဒါနောက်ကျတော့တောင်းတော့ဟိုရှင်ပြဒီလိုလားနိုင်နဲ့ဝင်လေးကထမ်းရသေးတယ်ဖရာနဲ့ဖိုးဖွားတယ်တက်ရွယ်ကျင်းလာတဲ့အခါကျတော့ဗရီးကိုချပြီးတော့ပြောဗရီးကိုချပြီးတော့ဘာလဲပသိင်ကဖိုးတွေဖွားတယ်မပါပါဘူးဒါပသိင်ကဖိုးတွေဖွားတယ်ဒါတရားနာနေကြတာလေတရားတွေအထုံနဲ့ဟိုးကဗရီးကိုချပြီးတော့မိကိုမပြီးတော့ဒီဘက်ကဗရီးကိုချမိကိုမဂျာဆန်တုတ်ကြီးကောင်းမွန်ရွက်ထားတယ်ဘာတုတ်ကြီးကောင်းမွန်ရွက်လားစဗင်နေပါပြက်လာတယ်။ဟာခွန်ကြီးရက်ဆက်တာတော်သေးရပထမနေ့ရရောက်မလားလို့။ခက်ကြီး။အဲ့ဒါကြာတဲ့တော်ကြီးခေါင်းမော်ရက်ထားတယ်စဗင်ကဖြူသွားကကျုံ။ဘေးနေကတွန်ခါခန္ဓာဒုက္ခနာခန္ဓာကိုတခုမှမကောင်းတော့ဘူး။ဒါလည်းပဲငါဝင်လေးငါတဲနိုင်သေးတယ်ဟဲ့။နင်တို့ငါလာရှာမရှိနဲ့။မလာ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 ။သူကမင်္ဂတက်သေးတာမင်္ဂတက်သေးတာဝန်ထမ်းသမားကြီးရနော်။နင်တို့ငါလာရှာမရှိနဲ့တဲ့။ဖေရသားဟာငါမထူနဲ့ငါမထားနိုင်နဲ့တဲ့လမ်းလျှောက်တယ်ငါမလျှောက်မယ်ငါမတွဲနဲ့တဲ့မဲသွားမန်ကမယော်ဘူးတော့ဘယ်သူတဲ့လဲဝန်ထုတ်ပိုင်ရှင်ပြောဘယ်သူတဲ့လဲဟိုတဏာကမြဝင်တင်ပေးလိုက်တာမြဒါကြောင့်ဝန်ထမ်းသမားခီးသွားနေရတာဝန်ထမ်းသမားခီးသွားနေရတာအဲ့ဒါသွားရတဲ့လမ်းက96ပါလမ်းညာကြီးမြလူခန္ဓာဆိုတဲ့လူဝန်တော်ကြီးကိုထမ်းတယ်နတ်ခန္ဓာဆိုတဲ့နတ်ဝန်တော်ကြီးထမ်းတယ်မြမာခန္ဓာဆိုတဲ့မြမာဝန်တော်ကြီးလည်းထမ်းခဲ့တယ်။ဟောဘယ်လေးပါကြပြန်တော့ဘယ်လေးပါဝန်တော်ကြီး။ဒါရက်ဒီဝန်တော်ကြီးထမ်းပြီးတော့နောက်ပိုင်းတရောင်တွေအဲ့ရဖြတ်ခဲ့ရောက်တာရသမြကုန်းထားသေးတာဗျ။ကဲကြည်တန်းနော်။ဒါတောင်မှဒီလောက်ဝန်တော်ကြီးတောင်မှကြည်တန်းဒါရက်ဒီလောက်နှိမ့်ဆက်ခံရတာတောင်မှသူကတော့တရားနောက်တစ်ပတ်နဲ့ဒီလိုဒုက္ခမျိုးလေးကင်းညင်ပါသေးတယ်။ဒီသားဒီသမီးတွေနဲ့ဒီဆွေဒီမျိုးဒီတိုင်းဒီကျွတ်ဒီကျွတ်ဆက်တွေနဲ့မခွဲခြင်းမအောင်ဖေဟာမခွဲခြင်းလဲဖေဟာပါဗျာဟဲ့ဒါပေမဲ့လဲကြီးလိုက်တဲ့အခါကျတော့ဘဝတန်ត្រာမြန်တကွေ့မြန်ဂျုံခဲ့လို့ချင်းမခွဲခြင်းဘူးရဲ့သူတို့ကအဲ့ရဖြတ်ကက်လဲနေတော့ကောင်းကောင်းလေးစောင့်ရှောက်ပြီးတယ်အမလာလာလာတဏတဏဟာသွားတယ်နော်အော်ဒီလောက်လင်းနေတာတော့မှစိတ်ချရတယ်။သားကလည်းပြုစုပေးတယ်၊သမီးကလည်းပြုစုပေးတယ်တဲ့။မိတွေကလည်းစိတ်ချရတယ်။မပူမပင်မကြောက်မကြက်နဲ့နေရတဲ့ခံကြတော့တဲ့။ကျမကလည်းအိရာထဲမှာလဲနေတယ်ဆိုမဲ့တော်သေးတာပေါ့တဲ့။အဲလဲနေတဲ့အချိန်လေးဒီမှာသူတို့ကအကုန်လုံးလှုပ်ပေးလို့တဲ့မလို့တော်သေးတာတော်သေးတာပေါ့။ခုလိုချမ်းချမ်းတာတာနဲ့နေနေရတာ။ဘာရလဲ။ပြောပါပြောပါဘာရလဲ။ခန္ဓာကြီးကဘာသစ္စာဟုသာတိပိဒုက္ခသစ္စံစရာပိဒုက္ခသစ္စံပြာတိပိဒုက္ခသစ္စံဘုရားကသာတိရလာတာလဲဒုက္ခတဲ့စရာရလာတာလဲဒုက္ခပဲပြာတိရလာတယ်ဒုက္ခပဲမရဏဟောသိခြင်းကလဲဒုက္ခပဲတော်သေးတာပေါ့တဲ့ငယ်လွယ်လဲလိမ့်ပါတယ်မိဒီရလဲလိမ့်ပါတယ်ဘာမှမဟုတ်ဘူးစားခြင်းဆိုရင်လဲအစင်းစင်းအဲ့ဒါစေဝါဆိုရင်လဲစင်းစင်းဆိုတော့ချမ်းချမ်းတတလေးနေရတာပေါ့ခန္ဓာကြီးကဘာသစ္စာပြောပါခန္ဓာကြီးကဘာသစ္စာဒီတိုင်းလေးဆိုတော့အစဉ်ပြေတယ်အိမ်မှာဆိုရင်လည်းပဲကိုကကိုနိုင်တဲ့ဝင်နေတော့လောရတာပေါ့တဲ့မြည်လေးရတော့ထိမ့်ပြရတာပေါ့ဘာတုတ်လေးထမ်းပြောဘာတုတ်လေးထမ်းထမ်းထမ်းရပြီမဲ့သူများလို့မဟုတ်ဘူးတဲ့ကိုကတဲ့အိမ်မှာအစဉ်ပြေပြေနေရတယ်တဲ့ဒါလည်းလိမ့်မှာသူမိရလည်းမိရလည်းအလုံးလိမ့်လိမ့်မှာတော့ကျမတော့ချမ်းချမ်းသာသာနေရတာပေါ့ခန္ဓာကြီးကဘာသစ္စာဟုတ်ရလားဗျာအတန်တိုးမသွားနဲ့လေနော်ဒါဆရာကြီးဟောတာဦးဇင်းတို့ပြန်ပြောပြတာပါဗျာနော်ဦးဇင်းတို့အနေနဲ့တော့မပြောရပါဘူးမြတ်တီသူတော်ကောင်းနေခမရတို့ဖခင်ကအရှိဆိုရင်ခမရတို့အနောက်ဖြစ်နေတာနော်ဘာကြောင့်ဖခင်ကဒုက္ခသစ္စာလို့ပြောတာဘာမြတ်တို့ချမ်းချမ်းတာတာလေးနေရလို့တော်ရသေးတယ်ဆိုတော့ဖခင်ရွတ်တိုက်သလိုဖြစ်နေတယ်နော်ဒါဆရာကြီးပြောတာဦးဇင်းတို့မပြောရပါဘူးဗျာဘယ်နဲ့ဗျာတရားတွေအထုတ်လာတဲ့တို့သူတော်ကောင်းနေအဲ့တော့ပြင်ရသူတော်ကောင်းနေဦးဇင်းဟိုခင်ဗျားတို့ဖျားဟောနဲ့တလွဲကြီးဖြစ်နေတယ်ဦးဇင်းပြောရိုင်းသွားမှာပေါ့
ပြောရလားပြောပါဦးခဲ့ကြည့်အဲ့ဒါသွားတယ်သူကသားသမီးနဲ့ပစ္စည်းဥစ္စာငါးပြအာယုံကမျိုးအစဉ်ပြင်းရဲ့နေရလို့ရှင်တော်ပြီတဲ့ဒီလိုနေနေရတာကိုသူကပျော်လွန်းလို့အဲ့ဒါပြောတာပဲတခါကြောခင်ဗျားတို့ကုဒုက္ခကိုကိုမေ့နေတာနော်ဘာရလဲအဲ့ဒါမမေ့လည်းနဲ့မေ့တာကအဝိဇ္ဇာပဲမေ့တာဘာလဲပျော်နေတာကတဏအဝိဇ္ဇာတဏပေါင်းပြီးတော့ဒီခန္ဓာဝိညာဉ်ထမ်းပြီးတော့သွားခဲ့တဲ့ဘဝတွေကအနယ်လားအများကြီးလားအများကြီးပါဘူးတချို့ကျတော့အဲ့လိုမျိုးအစင်မပြေလို့သိခြင်းဆုံးကိုနမ်းနေတာတားလည်းပြောမကောင်းသမီးလည်းပြောမကောင်းအဲ့ဒါမိသားစုလည်းပြောမကောင်းဒီလိုလိုခင်ဗျာသိတာပဲကောင်းတာပါပဲခင်ဗျာသိရောတော့ကောင်းပါလားကောင်းပါပါပျော့ပျော့ကောင်းပါလားခန္ဓာရရင်ခန္ဓာရရင်ဟာဒုက္ခသစ္စာသမားတော့တို့တော့ဘာတုံကြည့်ထမ်းတာဝင်တုံကြည့်ထမ်းတာပြောပါလေဝင်တုံကြည့်ထမ်းတာဟိုအမြင်မှန်ရပါသည်တဲ့ဆရာတော်ဘုရားကြီးကခမရတို့ဗျာဗျာလဲပြုံးတော့အဲ့ဒါလောဘနဲ့ပြုံးတယ်ဗျာလဲမဲ့တော့ဒေါသနဲ့မဲ့တယ်ဗျာမှိုင်းထွေချတော့မောဟနဲ့တယ်တခါကျော်ဥလာဘူးတော့ခမရတို့ပြုံးမှကျုပ်ကတော့စိုးရိမ်နေဗျာတဲ့ဘာပြုံးလဲဆိုတော့ခမရတို့အပြုံးကလောဘပြုံးအယူပြုံးကြီးစရိဘောလားနော်စရိရောမြင်လျောင်ပြောတာကိုဗျာနော်တဲ့ရောက်ခင်ဗျားတို့ပြုံးတော့လောဘမဲ့တော့ဒေါသလေမှိုင်းထွေချတော့မောဟလေဒါနဲ့ပဲချင်းကုန်ပြီးတော့ဝင်တုံကြီးထမ်းပြီးတော့ခင်ဗျားတို့သွားခဲ့တဲ့ဘဝတွေကအနယ်လားအများကြီးလားအများကြီးပါဗျာခန္ဓာကိုယ်ကြီးဘာနဲ့တူခန္ဓာကြီးကဘာနဲ့တူခန္ဓာပိုင်းရှင်ဘာနဲ့တူတဏ္ဍာကဘာတင်ပေးတဏ္ဍာကဗာတင်ပေးဟဲ့အဲ့ဒါတဏ္ဍာကဝင်တင်ပေးတယ်တဲ့မင်းတောင်းဝင်လေထမ်းလိုက်အောင်သမီးဝင်လေထမ်းလိုက်အောင်အဲ့ဒါနောက်ဆုံးဘုသူဝင်အောင်မင်းဝင်ကိုမင်းထမ်းလိုက်အောင်ဟဲ့အဲ့ဒါဒီခန္ဓာကိုဝင်ဩတဏ္ဍာကမြဝင်တင်ပေးလိုက်တာမြတဏ္ဍာကနော်ဒီဘဝတည်းမဟုတ်သူတော်တော့နောက်ဘဝပါဒုက္ခပေးဦးမှာတဏ္ဍာကနော်ဒုက္ခပေးလိုက်တာနဲ့သူတော်တို့ကျမ်းမာရေးကောင်းတော့မှာမအားမလက်နိုင်အောင်တဏ္ဍာကခိုင်းတာဝင်တုတ်ကိုထမ်းခိုင်းတာဟဲ့နောက်ဆုံးသူတော်ကောင်းတို့ဥစဉ်တို့ဘယ်ပုတ်ပြလိုက်လဲဆိုရင်ဟဲ့တဏ္ဍာကဝင်တုတ်ကိုထမ်းပြီးတော့သူတော်ကောင်းတို့ဥစဉ်တို့ဟောကြည့်လိုက်တဲ့ခါကျတော့ဒီတဏ္ဍာရဲ့တန်ကျဘလောက်ပြင်းလဲဆိုရင်နောက်ပြီးတဲ့ခါကျတော့ဒါတွေမပြီးသေးဘူးဗျာဟောဒီဘဝမှာဒီတော့ဘယ်လို့လို့အစင်မပြေတဲ့ခါကျတော့စုကတောင်းရှင်ဘုရားကြီးကဲ့သို့လူတိုင်းနဲ့ကောင်းမှုကုသိုလ်ကံစင်တော့ကြံဘုရားကြီးတော်ဘုရားကြီးတော်မတို့သည်ဒီဘဝတော့ဆင်းရဲလိုက်တာဗျာနောက်ဘဝလေးမြန်ရခဲ့ရင်လူမဲစည်းစိမ်ချင်းချင်းနမဲစည်းစိမ်ချင်းချင်းပြမမဲစည်းစိမ်ချင်းချင်းစံသာခံသာရပါလို့ဤဘုရားဒီမိသားစုနဲ့ဆင်ပြစ်တော်လဲဒွညွန့်နဲ့ငှက်ပြစ်တော်လဲတကိုင်းနဲ့ငံပြာရေးဖြစ်တောင်တပလင်းနဲ့ဖနှက်ဖြစ်တောင်တယံနဲ့ဤကြဝေးဖြစ်တောင်နော်အဲ့ဒါဤကြဝေးဟာဆုံးတာပဲတောင်းပြီးတော့သူကဒီသားဒီသမီးဒီဆွေဒီမျိုးဒီတိုင်းဒီဝိုင်းဒီကျဒီကျဆက်တွေနဲ့သူကဥကလည်းမကွဲသိမ်ဘူးတိုက်ကလည်းမပြတ်ရှင်ဘူးဆရာတော်ဟောတဲ့တရားလဲပါတယ်နော်အဲ့ဒါဥကလည်းမကွဲချင်ဘူးတိုက်ကလည်းမပြတ်ချင်ဘူးဆိုတော့ခင်ဗျားတို့ကငှက်စုတောင်းတာတဲ့။ဘာစုတောင်းတာ။ဟုတ်တယ်လေဥမကွဲ။ကဲတိုက်နေနေတာဘာလဲ။အဲ့ဒါဥရာလည်းအဲ့ဒါဥကလည်းမကွဲချင်ဘူး။ဟဲ့တိုက်ကလည်းမပြတ်ချင်ဘူးတဲ့ခက်တယ်ဗျာတဲ့။ဒီလိုဟောတဲ့အခါကျတော့ဟိုတဲ့ဘုန်းကြီးတွေကဘုန်းကြီးပြောမှာတော့ဘုန်းကြီးဆိုတာကတကောင်ကြွက်ပဲတဲ့။ခြေစလုံးအိမ်နိုင်မဲတဲ့သူပြောစရာရှိတာပြောမှာပေါ့တဲ့။အဲ့ဒါနေတိုင်းဘုန်းကြီးလည်းတကောင်ကျော်ထဲပါသွားရောမစုံနဲ့မစုံနဲ့တို့တော်တို့တဏ္ဍာန်ကျသိပ်ပြင်းတာနော်အဲ့ဒါတဏ္ဍာန်ကျသိပ်ပြင်းတာတို့တော်တို့ဒီတဏ္ဍာကလက်ရှိဘဝမှာလည်းမအားမလက်နိုင်အောင်ဝန်ထုတ်တင်ပြီးသူခိုင်းတာအဲ့ဒါတို့တော်တို့ဦးဇင်းတို့တန်တရာမှာလည်းကျင့်လျင်အောင်သူကတို့တော်တို့အမျိုးမျိုးတောင်းခိုင်းအောင်ပါဗျာတဏ္ဍာတယ်လည်းပဲပြင်းတဲ့တဏ္ဍာဘူးဗျာနော်ငါတို့နေရဧကဘာတဏှာအုပ်စုသည်တဏှာစေယသာကဲတိုင်းမရဘူးလားသာဓုရရင်သာဓုပါတရားနေတာပဲနော်အဲ့ဒါရတော့ရတယ်တခါကျခင်ဗျားတို့အဲ့ဒါကိုပြန်ပြီးတော့ဆင်ញင်မှုရအတွက်လူသေးတယ်တဲ့ဆရာတော်ဖျားကြီးကနော်အဲဒါကြောင့်မလို့ဥစဉ်တို့ကိုရတဲ့ဓမ္မကိုကိုဆင်ញင်တာဘူးဗျာနော်အလုံးသောသူတော်တို့တဏှာအုပ်စုတန်ကြသိပြင်းတာဘူးဗျာနော်ဒါကြောင့်တဏှာကဝင်တင်ပေးသမှာအဲဒါသားတယောက်ဆိုတော့သမီးတယောက်လိုချင်တယ်သမီးတယောက်ရှိတော့ဟာမိရရဲ့လိုချင်လာမြင်ရော
ဲ့ဒါမိလျာရှိတော့ဩမြေကလေးတွေအသက်ရှင်အောင်လူချင်းများရောအဲ့ဒါသူတို့ရှိတဲ့ခါကျဩသူတို့မြန်းရှိနေအသက်ရှိရှိနေခြင်းလိုက်တာခဲ့ချီတန်းတယောက်ကနေ2ယောက်2ယောက်ကနေ3ယောက်3ယောက်ကနေ4ယောက်ဒါတွေကမြန်းတစ်ခုရှိတော့2ခု2ခုရှိတော့3ခုအဲ့ဒါမနေနိုင်ဘူးသူတော်ကတော့စာငန်ရင်နောင်ငါတိုင်းတောက်လေတောက်လေတောက်လေငတ်မပြေတည်းဘယ်လောက်တောက်တော့ငတ်မပြေနိုင်ဒါကြောင့်ဒါတပါလာရန်တော်ဘောဓဗျာမင်းကြီးနဲ့တွေ့တဲ့အခါကျဘောဓဗျာမင်းကြီးကမိတယ်ရှင်ဘုရားတဲ့ငယ်တုံးရွယ်တုံးအသက်30ကျော်ရှင်ဘုရားလာပြီးတော့ရန်တရားတွေအဒီမှာတရားတွေလာပြီးတော့အားထုတ်နေတာဗျာတဲ့ရှင်ဘုရားအရွယ်ကငါဗျာအယုံကာမုန်တရားတွေခံစားလို့ကောင်းတဲ့အရွယ်ဗျာတဲ့ရှင်ဘုရားပြန်မာတဲ့ဒီဥယျာဉ်နဲ့မနေပါနဲ့အဲ့တော့ဒါတပါလာရန်တော်ဘာပြောရမလဲလို့အဋိဒ္ဓောတဏ္ဍာတောအဲ့ဒါဘာပြောတာလဲဆိုတော့ပြောခြင်းဟာပြောတာကပီးရောနော်အဲ့တော့တကတော်မင်းကြီးရဲ့အတိတ်တော်တဏ္ဍာလောကကြီးမှာရှိတဲ့ပုံကိုယ်တွေကတဏ္ဍာရဲ့ကြီးကျွန်းနေဖြစ်နေကြတယ်။ဘုသူရဲ့ကြီးကျွန်းနေ။တဏ္ဍာရဲ့ကြီးကျွန်း။ကျွန်တော်ကတဏ္ဍာရဲ့ကြီးကျွန်းမဖြစ်ရှင်လို့အမှန်တရားကိုလာရှာဖွင့်ခြင်းဖြစ်ပါလေ။အတိတ်တော်တဏ္ဍာသောလောကကြီးမှာရှိတဲ့ပုံကိုယ်တွေကတဏ္ဍာရဲ့ကြီးကျွန်းနေဖြစ်နေကြတယ်။အစင်းနောက်လိုက်မပြီးနိုင်ဘူးတဲ့။အဲ့ဒါအတန်နောက်လိုက်လည်းမပြီးနိုင်ဘူး။အနတ်နောက်လိုက်လည်းမပြီးနိုင်ဘူး။အရသာနောက်လိုက်လည်းမပြီးနိုင်ဘူး။ဒုတိယတရားနောက်လိုက်လည်းမပြီးနိုင်အောင်အာယုံ၅ပါးကာမုန်တရားနောက်ကိုလိုက်မပြီးနိုင်ဘူးတဲ့တတော်အောင်တဏ္ဍတန်ချက်နော်တရားတဏ္ဍရဲ့ကြီးကျွန်းနေဖြစ်နေရတယ်တရားဒီတဏ္ဍတန်ချက်သိပြင်းတာဟုတ်ဗျာဒါကြောင့်တတော်အောင်ဝင်နေမျိုးစုံတင်ပင်းနေတာဘယ်သူတည်းလဲတဏ္ဍအဲ့တော့ဒီဘဝတင်အမြတ်လို့ဒုတိယဘဝတည်ဝင်တင်တဲ့စုတွေတောင်းနေတာလည်းဘယ်သူတည်းလဲတဏ္ဍပြောပြောဘယ်သူတည်းလဲတဏ္ဍနောက်ဆိုရင်ဖျားရှိမှသွားပြီးတော့စုတောင်းပြောင်းလိုက်တော့ရှင်ဘုရားဤကဲ့သို့လူတန်းနဲ့ကုသိုလ်ကံစင်တော်ကြောင့်ဒီဘဝဝင်ထမ်းသမဘဝအာမရလို့ဒုတိယဘဝလည်းဝင်ထမ်းထက်လုပ်ပြသည်ဘုရားနော်အဲ့ဒါထပ်ပြီးတော့ဒီဝင်ကြီးထမ်းမရသည်ဘုရားလို့တောင်းလာနေတူတူပဲနော်အဲ့ဒါသူတော်တို့ဥစဉ်တို့ဒါကြောင့်ဘာလေးပဲလူလူဘာလေးပဲတဏ္ဏအဲ့ဒါဒီဘက်ကဝင်တုတ်ထမ်းရတဲ့ဘဝမှလွတ်အောင်ကြိုးစားရမယ်ဝင်တုတ်ထမ်းရမယ်ဝင်တုတ်လေးတော့ထဲအောင်မှဇန်နေဖုန်းကြီးဝင်ထမ်းသမားလွတ်တဲ့တရားဟောနေဆိုရောတော့မယ်အဲ့ဒါဝင်တုတ်ထမ်းရတဲ့ဘဝမှာလွတ်ပြရသည်ဗျာဝင်တုတ်ထမ်းရတဲ့ဘဝမှာအဲ့အဲ့ဒါဝင်တုတ်ထမ်းရတဲ့ဘဝလွတ်တဲ့စုကိုတောင်းကြသမားအဲ့ဒါဆိုရင်ဝင်ပြစ်ချရအယက်သူရောက်အောင်ကြိုးစားအဲ့ဒါနိဗ္ဗာန်နိဗ္ဗာန်သူဝင်ပြစ်ချရအဲ့ဒီအယက်ကိုရောက်ချင်မဂ္ဂသစ္စာဘဝဘာသစ္စာဘဝမှာလဲပြောပြောပါရဲ့လေသစ္စာဘဝပါဗျာအဲ့ဒါသမုဒိယသစ္စာဘဝရင်တော့ဘာတို့ရမှာဝင်တို့ရမှာမဂ္ဂသစ္စာဘဝမှာဝင်တို့ဘဝကနေလွတ်မယ်တရားသစ္စာလေးချက်မှာဖြစ်ပျက်သမျှသင်္ခါရဒုက္ခသစ္စာမဖြစ်ပျက်မှုတွင်ငါကောင်းတင်ခင်မင်းသမုဒိယမှာရှုံနံအာလုံးဖြစ်ပျက်တော့ချောဆုံးနိဗ္ဗာန်မှာချောဆုံးမှုတွင်ညာတဲ့ဝင်တင်းမြင်မှောက်မှာသစ္စာပနဲ့ချာဟာဒါနိစ္စခံနေရတဲ့ခန္ဓာကြီးဟာဘာသစ္စာနာရခြင်းနဲ့ကတည်းကတည်းအောင်းနေရတဲ့ယန္တဲ့ပူတဲ့စကနေကနေမောင်းနေခြင်းကနေအောင်းနေဒီဝင်တို့ကြည့်တဲ့ကြည့်နေတော့ကိုယ်ကိုနှိမ့်ဆက်တဲ့အရာတွေပဲပြမယ်နှိမ့်ဆက်ခံရတဲ့လုံနဲ့နှိမ့်ဆက်တတ်တဲ့လုံပဲနော်ဒုက္ခသာဒုက္ခသစ္စာယိပိလနတောကိညာတ္တဝကိုညာတမပံအမြဲနှိမ့်ဆက်တတ်တဲ့သဘောတည်း၎င်းပရိသမ္ပိတာမှာပါဠိတော်သစ္စာနဲ့16ချက်တွေကဒုက္ခသစ္စာနဲ့၄ချက်တွေကခန္ဓာကိုယ်တွေကနာရာကျင်နာကြိုက်တာခဲတာပေါ်လာပြီဆိုရင်ဘယ်လိုသိရမှာလဲနှိမ့်ဆက်ပြန်ပြီပြောပါရဲ့လေနှိမ့်ဆက်ပြန်ကိုတရားထိုင်နာလာတာတဏှာပြီးတော့မယ်အဲ့တော့ပြီးတော့ထိုင်လာတာချောင်းလေးတွေမကျင်ဘူးလားအဲချောင်းလေးတွေမကြိုက်ဘူးလားခါရီရောမနာဘူးလားခေါင်းတွေရောမကြိုက်ဘူးလားပြန်ရပါတော့ဗျာအကုန်လုံးအကုန်ဖြစ်နေတာဟုတ်ကဲနားလည်းခြင်းနဲ့ကြိုက်တယ်ခဲ့တယ်အောက်နေရတာပေါ်လာရင်ဘယ်လိုသိရမှာလဲနှိမ့်ဆက်ပြန်ပြီပြောပါလေနှိမ့်ဆက်ဟာနှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီလို့သိနေတာကမဂ္ဂသစ္စာရှင်နီလေးပြီးတော့မယ်နော်နားလာလေးပေါ်လာရင်ဘယ်လိုသိရမှာလဲနှိမ့်ဆက်ပြန်ပြီခြင်နာလေးပေါ်လာရင်နှိမ့်ဆက်အောက်နာလေးပေါ်လာရင်ပူရာလေးပေါ်လာရင်ဘုရင်တော်ကခေါင်းလေးမြက်ကအိုးငါ့နဲ့ခေါင်းလေးကိုက်လိုက်တာ
ရင်တော့ဗိုက်တင်နာအိုးငါဗိုက်တင်နာလိုက်တာခုတော့အဲ့လိုမဟုတ်တော့ဘူးဗိုက်ကလေးမြန်နာလိုက်ရင်နှိမ့်ဆက်ပြန်ပြီခေါင်းလေးမြန်ကြိုက်လိုက်ရင်ကျော်လေးမြန်အောင်လိုက်ရင်ရှောက်လေးမြန်ကျင်လိုက်ရင်တရားဟောကြားလိုက်ရင်ဟာနေုံလေဟာသူတို့လည်းတရားဟောပါဗျာမတရားဟောကြားလိုက်ရင်နှိမ့်ဆက်ပြန်ပြီလေအရှိအရှိအရှိန်လွန်သွားတာနော်ဟဲ့ဘသူလဲနှိမ့်ဆက်ခံတာခံတာပြောဘသူလဲနှိမ့်ဆက်ခံတာဒါဆိုရင်ဒီဝင်တော်ကြီးရဲ့တရားတော်ဘာလုံးလားနှိမ့်ဆက်နေတာဘာလုံးလဲနှိမ့်ဆက်အနှိမ့်ဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနှိမ့်ဆက်ပြန်ပြီလို့သိနေတာကဟန်ဒါဆိုရင်နှိမ့်ဆက်တိုင်းနှိမ့်ဆက်တိုင်းသိနေမှာတော့တရားတော်ကြီးဒီဘက်ကအဝိဇ္ဇာတဏှာရဲ့အုပ်ချုပ်မှုခံရပါအောင်မလားဒါဆိုရင်တဏှာကဝင်တင်ပေးခွင့်ရပါအောင်မလားမရတော့တာတခြားလားသမှုရိယသစ္စာသိတာလားသမှုရိယသစ္စာမှပြီးတော့ဝင်တန်းသမားဘောကမလွတ်နိုင်ဘူးလားအဲ့တော့ဝင်တန်းသမားဝင်တုတ်ထက်တဲ့ဘဝမှာလွတ်ရသိရငြိမ်းရသည်ဇာလာနိဗ္ဗာန်လားနိဗ္ဗာန်အဲ့တော့ဝင်ပြေချရာအယက်ပြောပါရဲ့လေဝင်ပြေချရာအယက်ပါနိဗ္ဗာန်မရောက်မချင်းကတော့ဝင်တုတ်ထက်တဲ့ဘဝကမလွတ်နိုင်ဘူးအဲ့တော့နိဗ္ဗာန်လေရောက်လျောက်96ပါးလမ်းညာကြီးလေရှောက်เสียလို့ပါအောင်မလားခန္ဓာဝင်တန်းခီးကျန့်ကနေမလွတ်နိုင်ဘူးလားလွတ်ချင်းသစ္စာသိအောင်လို့လွတ်ချင်းပါရဲ့လေဝင်းဒိုးထန်းတဲ့ဘွားကလွတ်ချင်ရင်ဘာတိအောင်လုပ်ရမှာလဲ?သစ္စာတရား။သစ္စာတရားဝိမာလာခန္ဓာထဲမှာလား?ခန္ဓာထဲ။အဲတော့ကိုယ့်အကြောင်းကိုကိုတိအောင်လို့ပြောပါရဲ့လေ?ကိုယ်အကြောင်းကိုပြော။ဒါကြောင့်တို့တော်ကကိုယ့်အကြောင်းကိုသိပြီးတော့ဝင်းဒိုးထန်းတဲ့ဘွားမှလွတ်ချင်တယ်ဆိုရင်တော့သစ္စာတိအောင်ကြိုးစားကြပါလို့တိုက်တွန်းတဲ့ခန္ဓာဝဏ္ဏခီးကြံတရားတော်မြတ်ကြီးကိုဒီတင်မဲ့ဆုံးသက်သာဓုသုံးရင်ခေါ်အလုံးချမ်းချမ်းမမချမ်းချမ်းတတာဖြင့်ဤဘဝဤခန္ဓာဖြင့်သူတော်ကောင်းရတနာအရိယာစစ်ကြီးတွေဖြစ်နိုင်ကြပါစေ။